ดูนะส่วนนั้นเป็นเกาหลีไล่ใจเลยเฉยไล่เหมือนเนาะตู้ตู้เย็นเนี่ยเนี่ยนาเลยจ้ะตู้เป็นส่วนไล่แต่เนาะตัวเป็นสันเนี่ยมันไล่เลยยูจอลี่สุดอ่ะอะไรอยู่นั้นเป็นไงนั้นเป็นอะไรเลยนั้นเป็นอะไรไปเลยยาสวยกันอ๋อยาสวยกันเองยาเด็ดกันเนี่ยกันเนี่ยมีราชินีมีก็ต้องยังเปลี่ยนแล้วเนาะยืนคงนะมันแน่ท้อไปแต่มีปังเก้าเนี่ยมีมาบินละแล้วประเด็นเก้าใจยากเลยบ่เนาะดินน้ำมาแต่มีลาบีอันดูเล่ๆเรายังแม่ยิ้มมาเล่ๆมองเล่ๆคลิ้ๆตัวยังสุดอ่ะยังมียืนคงเนาะเนาะผมแม่มาแล้วตัวยังละยังวันหน้าเลยเนาะแม่มาจิตุติมาเลยใช่แต่แกตัวยังละยังช็อตโอเคจิตุติมาเลยโอเคจิตุติมาเลยแกนี่มาเลยอินเตอร์วิวนี่ก็มาจีเนี่ยนี่ตูลาเมย์ก็แล้วอ๋อตูโหดีโหลาพี่แล้วอม่าสิมาลาดูว่าเมย์ဆိုတဲ့ခါကျဝမ်းလဲဝမ်းသာတယ်ပေါ့နော်ကိုရဲ့ကလေးတွေကိုချစ်ပေးတဲ့အတွက်လည်းသူမြင်ရတဲ့ခါကျတော့ပို့ပြီးတော့ပြီးသိဖြစ်တာပါဟာလာကုံပြောစေ30ရက်နှစ်မှာပေါ့နော် World Fashion Show တမီးလာပြီးဟိုအလတ်မယ်ရှောက်ရမယ်ပေါ့နော်အာဒီနေ့မှာခွင့်ရကောင်းရတယ်တမီးလည်းဟိုကလေးလေးတွေကိုအားလုံးကိုအလှလာလုပ်ပေးပါနော်ဒီနေ့လည်းမြန်မာဝစ်စုံလည်းတမီးဝစ်လာစလား30ရက်နှစ်မှာကိုတွေ့ကြမယ်အဝိဆုံးလှလှလေးတွေပေါ့နော်တမီးကလည်းခွင့်ရအများကြီးရတယ်ထိုင်းမှာဆိုရင်ဒီလိုမျိုးခွင့်ရတော့တိတ်မစီဘောနော်ဒီနေ့မှာပဲမြန်မာဝိဆုံးမြန်မာကျိတ်လက်ဟိုနှစ်တစ်ကူမယ်ဆိုတော့အာမြန်မာဝိဆုံးလည်းဝိရဝိလာရလာအရန်ကျေးဇူးများတင်တော့အရန်ကြိုက်တယ်နိုင်တယ်လိုက်တယ်လိုက်တယ်မဝိဆုံးနေတဲ့ဆိုတော့ကျစ်စရာလေးနေတာပါချိုးနဲ့မိုးနဲ့မိုးနဲ့လားလေးစီရောက်တော့ချိုးနဲ့မိုးတွေမထောက်နိုင်တော့အကုန်လုံးချိုးရည်နဲ့ပြေကုန်တယ်တမီးလည်းလာကြွားရောနော်ညမဝိဆုံးလည်းလာကြွားလည်းတော့အရန်ပြီးပျော်တယ်ဟိုပထမဆုံးတွေ့ရတာဆိုလားကိုရဲ့ဟိုတမီးကမြန်မာပြည်မှာတွေ့ပထမဆုံးဒီနမလာပြီးအလူလာရဟုတ်ကဲ့ဟုတ်ကဲ့ခိုင်းမှဆိုတမီးလည်းလုပ်တယ်ဟုတ်ကဲ့ကရင်ကလေးတွေဟာတောင်ပေါ်ပေါ်မှာဆိုလိုက်ပြီးတော့အလူလုပ်ရတယ်ဟိုခိုင်းမှဆိုတမီးကဆရာမဆရာမဟုတ်ကဲ့ခိုင်းရိုးရဆရာမဆိုတော့အာတမီးကအမြဲတမ်းတောင်ပေါ်မှာတွားပြီးဟိုတခါတည်းတရားဝဲတွားတယ်ဘဲအိမ်နဲ့အာတောင်ပေါ်မှာအမြဲတမ်းအလူတလုံးနဲ့တော့အခုပထမဆုံးမြန်မာပြည်မှာအပူတော့ပျော်သွားပြီလားကမြန်မာပထမဆုံးပျော်သွားပြီပထမဆုံးလာပြီးလူလို့ရအရန်ဝန်တာတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီနေ့အခန်းနေလဲအရန်ကောင်းတယ်ဗောနော်ပြောမဆိုရင်ဟိုတမီတွေ့လို့ခလေးလဲအရန်กว่าဟုတ်ကဲ့လုတ်ပေးလာဟိုအရန်ပြီးစိတ်ကောင်းတယ်မမလို့အားလုံးကြည့်ရတာအရင်ကျေးဇူးများတင်တယ်ဒီမျိုးတွေ့ရလားရမ်းဝမ်းတာဒါလည်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ရဲ့ချစ်ဘသူပေါ့သူအင်တာဗျူးတွေပေါ်မှာလေမာဟို Facebook ကြည့်တော့သူအင်တာဗျူးလေးဖြစ်တော့သူကမမစကားကိုတော်တော်လေးပြောတာကြီးမကျွမ်းချင်ဘူးအဲ့ဒါနားထောင်လို့ရမ်းကောင်းတယ်သလားသူကလေတော်တော်လေးရိပ်ပတ်လျံပြောတတ်ပါတယ်ပြောတာသူအဒီလာမင်းဆိုတဲ့ခါကျပိုကလည်းပျော်ပါတယ်ပြီးရဲ့ခါကျသူပြန်မာသူ့ကိုပိုချစ်ဖို့ကောင်းတယ်ဟုတ်ကဲ့တော့တမီးလဲတောင်းမှန်ပါနဲ့တမီးပြောလို့ပါဆော့ဆော့တောင်းမှန်ပါလဲဆော့ဆော့ထောစိတ်မှာဆီယမားအာတောင်းမှန်ပါလဲအာတမီးလဲမမရောက်တော့ဆီယမားဆီယမားရဲ့ဆီယမားနာမည်ဘယ်လိုခေါ်လဲတောင်းမှန်လဲမမရဲ့ဖန်ဖန်အားလုံးတောင်းမှန်ပါလဲဆရာသူပြောမီမီဘာမှမသိဘူးဗောနော်မီမာမင်းမီကြီးတော့တလားဆက်တော့ပါဦးမင်းမီကြီးတော့တမီးအော်ရပါတယ်အာတမီးဒီနေ့ပဲမမရွေးချင်ကတကြည့်လိုက်မယ်ဒီနေ့ဒီနေ့ကသူရောက်လာတဲ့ခါကျတော့ကိုကကလေးနေနဲ့အစင်ပြောင်းလို့ဆိုကလေးမှာဂျားတက်မှာကလေးသားရဲ့တမီးနဲ့လိုက်ထိန်းပြီးတဲ့ခါကျတော့ကိုဆီယမလို့ထင်တော့ဆီယမကိုကောင်းပါတယ်ဆီယမလို့ထင်တော့လည်းကိုကလေးနဲ့သားလေးဖြစ်တာပေါ့ဘယ်လိုတလောက်ချော်ဆီယမနာမည်ဘယ်လိုခေါ်လဲဆိုတော့ဆီယမကဘယ်လိုခေါ်တယ်ဆိုတော့အမတရားဘောနော်အမတရားတမီးကတော့ဟိုမြန်မာပြည်ရဲ့လူတို့အလုံးကိုတမီးကောင်းဆောင်ဖြစ်ပါတော့အရင်ကျေးဇူးများတင်တဲ့ဒီလိုမျိုးလုပ်ပေးလာပါတော့ဟိုရှားတယ်နော်တော့ဒီမျိုးလုပ်ပေးရလားအရင်ကျေးဇူးတင်တယ်တမီးလည်းပထမဆုံးတွေ့ရလားမျက်ရည်ကျချင်းတယ်ပါတော့ပြောမလဲဟိုကလေးလေးလိုဒီမျိုးဦးကြီးစက်သိမ်းထားတယ်ဘယ်လိုမျိုးတွေ့ရလားရန်ဝန်းတာတယ်နော်တော့ဟိုကြည့်ပေးလာအရင်ကောင်းတယ်ကလေးလေးလေးဟိုအရန်ပြီးတော်တယ်ပေါ့နော်တချို့လူတွေလည်းအားစီလဲတချို့လူဟိုအပြုံတွေ့ရလာအရန်ကိုတမီစိတ်ပြီးအားတင်းလာပြီးတမီကြည့်လာငငယ်ဘဝတတိရတယ်နော်တော့အဲ့လိုမျိုးကြည့်ပေးလာအရန်ကြည့်သူအများကြီးတင်တယ်မမဟုတ်ကဲ့ပါရှင်ဟာแกก็บ้านเ
จจับจับความว่าดูดีกว่าดูดเราเสร็จเราตะเมียเราเซียนทาคลิปไปแบบอเมริกาเราอากาศอากาศมันหมดจีไปเลยบ่เนาะแต่แบบโอ้ตะเมียเดี๋ยวมีโอ้เงี้ยเงี้ยท้อเลยเจ้ามันนี่แหละตะเมียเจ้าเตเต้เลยไปเจ้าเตเต้เสร็จแล้วอเมียก็ลูจีเลยอัลลูละเล่าไปเสร็จกูว่าเปียวเลยแต่คราวเดียวเสร็จกูมองซ้ายเช่นนั้นของเราเสร็จลูจีเลยลาบีมองเลยลาจุ้ยเสร็จเลยยังกูเปียวไอ้บัวเลี้ยวตะเมียแต่ดีอะเราอักลิเลี้ยวตัวละวันหน้าเลยจีจีจีแบบโอ้กูกูกูเปลี่ยนเมียอย่างบ่เนาะกูหมดตะเท่ายาได้ยังพี่กูเปาะแล้วบ่เนาะจี้ไล่แล้วตะมีดิโลမျိုးลงมาสุล่ะใส่ธรรมะอเมียได้สิเด้มะมะอ่ะบ่มูด้วยซาวด้วยสวยตําบ่แตกพี่ตะบีเบ้ไอ้แหละตังเกตะซีแล้วตําบ่แตกพี่อลุลงอ่ะอเมียได้แหละตะมีติเข้ามาเนาะไอ้ลุใส่แต่นี่ชิยอดาจริงๆจ้าลุชิยแล้วตูแล้วดาเปาะลุเปาะย่าดาหมองเลยเนาะตะลุမျိုးเล่แล้วตองดาแล้วเฉ็ดๆๆล่ะมาบ่โอเคมะมะแล้วจี้ตูเมียเต็มดิมาตุยย่าล่ะเลยตะมีแล้วตะမျိုးโอ้จ๊ะๆเลยไปฟิชแชนเนลเนาะอ่านะโอ้บดูอารมณ์อลุเลุเชิญนะอัศจรรย์ล่ะบ่เนาะตะเมียดีหน้ามาตุ้ยอ่ะวันดาโอเคเบยามซัวเลยเบยเนี่ยบลูเบสปอร์ตติ้งพี่ๆโกวี้เนี่ยอเยชินโกโกไหนโจ้ซ่ามาဖြစ်တာလေเนาะဒါသူ့မှာလဲပါရမီပါတယ်ပြီးတော့သူ့ရဲ့โจ้ซ่าအထုံးမှုเนี่ยအဲသူ့လျှောက်နေတဲ့လမ်းนี่အကုန်လုံးမှန်ကန်တဲ့အတွက်ကြောင့်မလို့ဘေးကဝိုင်းဝန်းပန်ပိုးပေးတဲ့လမ်းကြောင်းပေါ်မှာရောက်သွားတာပေါ့เนาะအဲ့အတွက်လဲခုံอยู่ပါတယ်ဟုတ်ဩဝမ်းသာတာပေါ့ဒါဘာဖြစ်သူ့ရဲ့စိတ်ကလေးကအခုအပြင်မှာတွေ့တော့ပို့ပြီးတော့အင်တာဗျူးကြည့်တော့ကတော့သူစကားပြောရမ်းစိတ်ဖြစ်တယ်ဖြူစင်တယ်ပေါ့နော်စကားပြောတာရိုးတယ်အခုပြင်မှာတွေ့တဲ့ခါကျတော့ပို့ပြီးတော့စိတ်ကလေးကဖြူစင်တယ်ချစ်ဖို့ကောင်းတယ်ပြီးတော့သူမြောက်မှလည်းကိုချင်းစားတတ်တယ်ညာတာတတ်တယ်အခုကလေးတွေ့လို့ရှင်တယ်ကိုကလေးနဲ့သွားလဲဖြစ်သွားတယ်သူကိုလည်းသူလှလှပပပဲရှိတော့သူလည်းမျိုးလေးညင်ရတော့ဝမ်းသာတယ်ပီတိဖြစ်တာပေါ့နော်အဲ့တော့ဒါဒီကလေးတွေမှမဟုတ်ပါဘူးသူမှကိုချင်းစားစိတ်ရှိတဲ့အတွက်သူကတခြားသူနဲ့အခုအလုပ်တူတူလုပ်ဖက်လုပ်ပေါ်ခိုင်းမဲ့ညီကောင်မောင်တို့မှလည်းပုံမှလည်းသူညာတာမှုရှိမယ်ဒါအရာအားလုံးကဒီလိုမျိုးစိတ်တွေရှိမှဖဲရမှာဆိုလုပ်ငန်းမှလည်းအောင်မြင်မယ်အပြင်မှာလည်းအောင်မြင်စီးပွားရေးမှာလည်းအောင်မြင်မယ်အဖေရမှာဆိုပန်းနိုင်ရမှာပေါ့နော်မမကြည့်လို့မပါဘူးလှတယ်လှတယ်ရမှာဟုတ်တယ်ကျေးဇူးတင်ပါတယ်ရှင်ဆူတောင်းပါတယ်မမလို့လှပါစေအဲဒါကလှနေတာဟုတ်ကဲ့သူကြည့်တော့အော်လို့ပါတာညိုစင်လေးပေါ့နော်ညိုကြောလေးပေါ့မမလို့ဒီလှချင်တယ်ဘယ်လိုလုပ်ရမလဲအကလေးနဲ့နေလိုက်လို့ဖြစ်သွားတော့သူတို့နဲ့နေတာသူတို့နဲ့တရရဲဖြစ်ဖြစ်နေဘယ်တော့မှကိုကိုအသက်ကြီးလာရင်လို့မတည်ဘူးဒါဆိုရင်အမြဲတမ်းပြုံရမယ်ဟုတ်တယ်အမြဲတမ်းပြုံးရမယ်ဒီအာဘယ်လိုပြောမလဲသူကဟိုစိတ်ညစ်တယ်ဆိုရင်တော့မှအမားတို့ဆိုလို့ရှိရင်ဒီဟိုစိတ်ညစ်တယ်ဘေးမှာပတ်ဝန်းကျင်တိတ်မသိဘူးလေအမြဲတမ်းပဲကိုစိတ်ကိုပြောအောင်ထားတယ်ပြောချင်တာပြီးတော့စိတ်ညစ်ဆရာဆိုလည်းတိတ်ပြီးတော့မတွေးဘူးဆိုတဲ့အခါကျတော့လူကအာနည်းနည်းတော့ရွေးတင်တယ်လို့ပြောပါဘာရွေးတင်ဟုတ်တယ်ဟုတ်တယ်ရတဲ့ကျွေးတင်ချင်တယ်ရတဲ့ချင်တယ်အခုတမီတက်18 18အမမဆို25အမ16ပဲကိုကိုမှတ်တာလားအသက်တော်မပြေသေးဘူးတယောက်သာအရေးတယောက်သာပါလေဆက်နေပြီးတော့အဲတယောက်သာကတော့အခုခေတ်ကတော့ဒီအတိုင်းပဲအကောင်လုံးကဟိုတော်နေကြတယ်ပဲဒါပေမဲ့သူဆိုလည်းတော်တာပဲလေအဓိကတော့ဒါဘယ်လိုပြောမလဲကိုရဲ့ไอ้เดมိုင်းนี่ก็บาเลล่าหมดป่ะเนาะโกอ่ะจ้ะတော့ဒီ model list တွေဘက်မှာအားတာတဲ့ခါကျတော့ဒီကိုတရုပ်ဆောင်ရမယ်ဆိုရင်သူများ idea တွေလည်းကြည့်အဲပြီးလို့ရှိရင်ဘယ်လိုမျိုးတွေလုပ်ရမယ်ဆိုအများကြီးပါသူတို့ကကိုထက်ပိုတတ်ပါတယ်ဒီကလေးတွေအကုန်လုံးတော်ကြပါတယ်အကုန်လုံးကလေဟုတ်ပြနေလားတို့ချောထောက်ပြီးတော့ဘယ်ရံဆိုစူးစမ်းဖြစ်တာပဲလေเนาะဘယ်ရံဆိုစူးစမ်းဖြစ်တာပါပဲအဲ့တော့ဒါတရုပ်ဆောင်ဖြစ်နေတဲ့ဆိုရင်တော့စူးစမ်းအာဖြစ်မှာပဲဟုတ်လားကိုငိုအရင်ငိုပြရလားအရင်ငိုပြငိုရငိုငိုရမယ်ပြီးသူတယောက်ဆောင်မျိုးဆောင်လုပ်ခိုင်းလိုက်လေဒါငိုရမယ်ရီရမယ်ပြီးဟာတရပြောသူများရီအောင်လည်းပြောနိုင်ရမယ်โอเคโอเคပြီးပြောငိုရမယ်ရီရမယ်ပြောအတမီအယူဖြစ်ပါဘူးအယူမိုက်ဒီမှာလုပ်ခိုင်းရမယ်မမအာတမီလဲစူးစမ်းတယ်မမဟုတ်ပြောမယ်ဆိုရင်တမီကကောလိပ်ဆိုတော့ဆရာဟိုရုပ်ရှင်ကလည်းလုံးဝမကြည့်ရဘူးဟုတ်တယ်ခုမှဟိုကြောင်ပီပီဒီနေ့ပဲတမီကြောင်ပီပီဆိုတော့ရုပ်ရှင်ကလေးလေးစီစီလေးလေးကြည့်တယ်နောက်တော့စုံစမ်းလဲဆိုလားတမီကလည်းအမှုပညာမှာနေရှင်တယ်ကဲအမှုပညာမှာလည်းဖိရှင်တယ်နောက်တော့ထိုင်းမှာလည်းရုပ်ရှင်လေးမေးလာတယ်ဗောနော်မြန်မာပြည်မှာလည်းပြောလာတယ်ဆိုတော့အာဟိုခွင့်ရရရဗောနော်တမီလည်းလုံးချင်တယ်မမလို့မော်နမအဲ့လိုဖြစ်ဖြစ်အော်ဘာလဲတော့အခုဒီမှာစကားလောက်ရိုက်ရအောင်ရိုက်သွား
กาจีค่ะกล้วยกาเงกาจีงาเต็มเต็มนะแม่เออไดลอกเนี่ยดูๆแต่มาไอเดียเนี่ยต้วยပြီးတော့လေတိရောက်ဆောင်လာပြောထားဗမာစကားပွေးပြောခတ်တယ်เนาะနည်းနည်းလေးသိပ္ပံလွဲသွားလို့ရှိရင်လည်းတမျိုးไอเดียတက်ရောက်သွားဆိုတော့ဒါလေးဒါရင်တော့လေ့လာမှာပေါ့เนาะလေ့လာရမှာတကယ်ကျင်းရမယ်အရင်အားပေးမယ်เนาะညမှာတချင်ပြီးစုမနေတိုင်းအခုတကြံရမယ်ဆိုတော့လောင်းလောင်းလောင်းပဲပါချွေးရမယ်ရအောင်ရချစ်တဲ့ပုံတော့တပြီးစုရမယ်ဒါတော့မတင်နာတော့ဘူးအဖြစ်ပေါ့ကုန်ပြီအခုတော့တမီလာကိုနာစောင့်နာထားရမယ်ပေါ့เนาะဟိုတမီကလည်းတတင်းကောင်းလေးတစ်ခုရမယ်ဆိုတော့အဖြစ်ပေါ့ကုန်ပြီအာတတင်းကောင်းကြာရမယ်ဆိုတော့မမတမီလည်းโอ้มาติดโลหะเลยสิมะม่าก็เลยตะมีแม่ล่ะคุณครูบอกมาเนาะตะมีแล้วติ่มมั้ยจู้ซ้ํามั้ยบ่เนาะโกยแม่มาบีเนี่ยด้วยยกชิงกานำแม่จีเอาตะมีแล้วนำแม่ซีเอาจู้ซ้ํามั้ยคือแล้วส่วนแลนวินก็เลยไล่ย้ายเลยสิไล่มั้ยเนาะตู่ตู่เยแม่แม่นาก็เลยด่าตู่เลยจะไล่ดะเนาะตอวินซันเนี่ยแม่ไล่เลยหนูจ้อเลยสรอกအဲ့လိုနန်းနှင်းကရဲ့နန်းနှင်းကဘာလဲတဲ့နန်းနှင်းကဘာလဲ။ဩ။ရာဆိုရင်ကရာဆိုရင်ကဩရာဆိုရင်ကအင်းရတယ်တမီး။အဲ့ဒါကြားတယ်အဲ့ဒါတော့တမီးကလည်းနည်းနည်း။ရာဆိုရင်ကတမီးကြိုက်တယ်ငငယ်တော့နဲ့တမီးကြည့်တယ်ဟိုဘာလဲ။ထိုင်းရတဲ့ကတော့ဟိုဘာလဲထိုင်းမှာဆိုအလူတရားနော်မြို့ရှင်ကစီတယ်တကဟိုထိုင်းမြန်မာပေါ့နော်မြို့ရှင်ကဆိုတမီးရမ်းကြည့်တယ်နော်တော့ချင်းမိုက်ဆိုရင်တော့ရိုးရပေါ့နော်ဟိုထိုင်းရိုးရမြန်မာရိုးရကရင်ရိုးရကချင်ကရအားလုံးတမီလဲတင်ပြအဲ့ဒီရာဇဝင်ကယူယူရရာဇဝင်ကရရတော့ရမ်းပြောတယ်အဲ့လိုမျိုးပဲမမပြောလို့ပဲဟိုရှစ်ရှစ်ထော်ရရုပ်ရှင်ကလေးနော်တော့ရာဇဝင်ကလေးဆိုတမီပို့ပြီးကြိုက်တယ်ဒီမျိုးဟိုခက်ဆန်ဆန်ခက်ဆန်ဆန်ဟုတ်ဘူးသူသူကအဲ့လိုခက်ဆန်ဆန်ပုံစံမျိုးမဟုတ်ဘဲနဲ့လေအဲ့လိုမျိုးပုံစံမျိုးဘာမှအမတို့ဘာမှဆန်နေပြောအောင်ပေါ့နော်အဲ့လိုမျိုးနဲ့တောင်းဝင်ပုံစံမျိုးမိမပုံစံမျိုးနဲ့လိုက်တယ်ဟိုလို hot shot တွေပုံစံ fancy ပုံစံနေနဲ့မဟုတ်ပဲနဲ့လေအဲ့လိုမျိုးနဲ့တလိုက်အဲ့မျိုးဆိုတော့စူးစမ်းရမယ်ပေါ့ဒါပေမဲ့အကြိုက်ဆုံးကတော့ကြာစီကနေအဲ့လိုမျိုးဆိုအကြိုက်ဆုံးထိုင်းမှာရိုက်တာဖြစ်တာအော်ဟုတ်တယ်ထိုင်းမှာလည်းတမီစီရီလေးလေးရိုက်ရတယ်ဒါတကယ်အားပေးမယ်ဟုတ်ကဲ့တမီစီရီရိုက်ရတယ်ဟို Miss Grand ဆိုတော့ Miss Grand ရချင်းကစီရီလေးရိုက်ရတယ်ဟိုတချင်း MB လေးလည်းနည်းနည်းပပပေါ့နော်မမအားလည်းရိုက်ရတယ်အဲ့ဒါသူကရိုက်ထားမှုတာပဲသူကဖြစ်နိုင်ဖြစ်တယ်ဖြစ်တယ်အများကြီးဖြစ်တယ်ဒါပေမဲ့ထိုင်းမှာဆိုရင်တမီကိုတော့ပြောတယ်ရောချေကရရမဆိုရင်မျက်နာခရီးညမယ်မနော်ဟိုဝက်ချန်လေးလည်းမသိရဆိုတာအာတော့ပြောထားတယ်ရောရှင်မင်းသမီးကတော့သိရမယ်ဒါပေမဲ့ကိုကဟိုနည်းနည်းပင်လဲမှာတဆိုးလာဆိုတာအာနည်းနည်းလည်းမဲတူသွားတယ်ဒီမှာတော့ဆော့တာဆော့တာဒါဆော့တာမထားရဘူးဟောလေးဖို့ချင်းအာမမသွားပါအဲ့မှာထားမှာလဲဆိုရင်သမီးကဟိုခင်ငယ်တော့နေကြီးလာတယ်ဒါပေမဲ့တကြက်နေဆိုရင်နေ့တိုင်းကြောင်ကြီးပိတ်ဆိုရင်မြန်မာပြည်လာမယ်ဟုတ်လားဟုတ်ကဲ့တမီးရတော့မှုတုံပဲဆိုင်ကရင်မလေးအကရင်မလေးမဆီမသားတို့မကလေးကြီးစီမှာလဲကရင်လေးကြီးရှိတယ်အဲကရင်မလေးကြီးရှိတယ်ဟုတ်ပါကညောလေးပါကညောလေးပါကညောလေးရှိတယ်ဒါသူ့ရဲ့အညီချင်းပေါ့နော်တချို့ကြတော့ဟိုအလုပ်ခွင့်မှာတော့တော်တယ်အပြင်မှာလူမှုဆက်ဆံပေါင်းတင်တိတ်မကောင်းဘူးပြီးတော့ respect တိတ်မရှိဘူးအဲ့လိုမျိုးပေါ့ဟိုဘယ်လိုပါကိုယ့်ရဲ့နဲ့လောက်ပေါ်ခိုင်းမဲ့ချင်းချင်းလဲလက်တွဲကူညီပေးခြင်းနဲ့မူရီတာစိတ်တိတ်မရှိကြဘူးဆိုတော့ဒါသူ့စီမှာဆိုလို့ရှိရင်ရှိရဲပေါ့နော်အဓိကကတော့ဟိုမျက်စရာစိတ်မရှိဘူးပေါ့နော်သူ့စီမှာဆိုတော့အဲ့ဒါပို့ပြီးတော့အကောင်းပါလေဘလူးပြက်ကမျက်နှာရှင်းနေမှာအဖြူတွေဖြစ်နေမှာဘယ်ရောက်မဆိုဆိုးလို့ရတာလေအဲကို့မှာအရာတစ်ခုရှိတယ်ဆိုရင်ပဲကြားကလာလာဆိုလို့ရှိရင်ကိုလိုချင်တဲ့ပုံစံကလာမထွက်ဘူးပေါ့အဲကြောင့်ကိုကိုကိုစိတ်ရောမျက်နှာမှာအများနဲ့ရှင်းရှင်းလင်းထားမှာကလည်းသူ့မှာအဲ့လိုမျိုးရှိရဲပေါ့နော်အဲဘာလို့လဲဆိုတော့ဟိုဘယ်လိုခေါ်မလဲလုပ်ငန်းခွင်မှာတော်နေပေမဲ့လည်းအပြင်မှာပေါင်းသက်ဆက်ဆက်ရင်ညံ့နေဆိုလို့ရှိရင်ဘယ်အလုပ်ကအသက်အဆင်မပြေဘူးအဲ့တော့ပေါင်းသက်ဆက်ဆက်ရင်ရောကိုယ့်ရဲ့လုပ်ဖို့ကိုင်းပဲချင်းချင်းရောအဲပြီးတဲ့အခါကျလုပ်ငန်းခွင်မှာကအကုန်လုံးကညတ်တာပြီးတော့ဟိုတော်နေရမှာပေါ့နော်ဟုတ်ကဲ့ဟုတ်တယ်ဟိုတော့ဆရာမကြီးလို့ပြီးပြောပြဟုတ်တယ်ဟိုတမီလည်းအဲ့လိုမျိုးအမှုပညာဟိုအလှမဲ့ဆိုရင်ဟုတ်တယ်ဟိုပေါင်းကြမဲ့ဆိုရင်ဟိုစိတ်တက်ရှင်နဲ့ပေါင်းရမယ်အဲ့ဒီတက်တက်ရှင်နဲ့ပေါင်းရတယ်ဟုတ်ကဲ့ဟိုလိမ်ပြီးပေါင်းကြတာနေမပြောဟုတ်တယ်အဲ့ဒါလည်းဘယ်យ៉ាងဆိုခဏတာပဲလေဟုတ်တယ်ဟိုစိတ်တန်းတန်းရှင်းရှင်းမှဟိုအကုန်လုံးကိုကြော်ဖြတ်နိုင်တာပေါ့နော်အော်တကြက်နေ့မှာအလုံးပဲသမီးစုတောင်းပေးလဲပေါ့နော်ချမ်းသာပါစေချမ်းသာပါစေတက်ရှိပါစေတို့စုတောင်းပေးလဲခီလေးပေါ့ပါစေရှဲလေးပေါ့ပါစေလို့စုတောင်းပေးလဲခီလေးပေါ့ပါစေတော့ပါစေပါစေဟုတ်ကဲ့သာဓုပါလေ
โอเคว่านี่เป็นมาอารมณ์สิ่งที่เราเนี่ยคุยจะมาจีเนตุเนเนจ้าบ้านดีที่ว่าเองเลยสิ่งที่จ้าบ้านดีเดี๋ยวจะมาใช่ไหมคะ